မင်္ဂလာပါရှင်ရှင်ကုံကနေတင်ဆက်ပေးမယ့်သတင်းကြောင်းကတော့စက်တင်ဘာလအတွင်းပင်လယ်ကူးသင်္ဘောအစီးကားစီကြောဝင်ရောက်မယ်ဆိုတဲ့သတင်းဖြစ်ပါတယ်။ယခုစက်တင်ဘာလအတွင်းမြန်မာနိုင်ငံအတွင်းသို့ရေကြောင်းမှပင်လယ်ကူးသင်္ဘောအစီးရေ50ကြောဝင်ရောက်ရန်ရှိနေကြောင်းမြန်မာစေကံအာဏာပိုင်မှသိရပါတယ်။အဆိုပါသင်္ဘောများမှာ SITC Shipping Line နဲ့ Samudra Shipping Line မှသင်္ဘော၈စီး CME CGM မှသင်္ဘော၆စီးဖြင့်အစီးရေအများဆုံးဝင်ရောက်ကြမှာဖြစ်ပြီးစစ်စစ်ပေါင်းစီ55စီဝင်ရောက်မယ်လို့ဆိုထားပါတယ်။ပင်လယ်ရေကြောင်းမှတဆင့်ပြည်ပမှအထည်လေးကုန်ချက်များစားလို့ရေလုပ်ငန်းသုံးပစ္စည်းများကိုတင်သွင်းနေပြီးလေယာထွက်ကုန်ပစ္စည်းများရေထွက်ကုန်ပစ္စည်းများနဲ့သစ်တောထွက်ပစ္စည်းများကိုပြည်ပသို့ရေလမ်းမှပြန်တင်ပို့နေခြင်းဖြစ်ကြောင်းသိရပါတယ်။ယခု2024ခုနှစ်ဇန်နဝါရီလအတွင်းပင်လယ်ကူးသင်္ဘောအစီးရေ49စီဖေဖော်ဝါရီလအတွင်းသင်္ဘော53စီမတ်လအတွင်း55စီဧပြီလအတွင်းအစီး50မေလအတွင်း52စီးဇွန်လတွင်အစီး50ဇူလိုင်လတွင်အစီး50နဲ့ဩဂတ်လတွင်အစီး50ဝင်ရောက်ခဲ့ပြီးဖြစ်ကြောင်းလည်းသိရှိရပါတယ်ရှင်။